ဓာတ်ပုံရိုက်တယ် means to take a photo or to take a picture ဓာတ်ပုံရိုက်ပေးပါ please take a photo for me ဓာတ်ပုံတစ်ပုံလောက်ရိုက်ပေးလို့ရမလား could you take a photo for me ဒီနေရာမှာဓာတ်ပုံရိုက်လို့မရဘူးဒီနေရာ this place ဒီနေရာမှာ at this place ဓာတ်ပုံရိုက်လို့မရဘူး you cannot do it ဒီနေရာမှာဓာတ်ပုံရိုက်လို့မရဘူး you are not allowed to take photos here or you can take photos here သူကဓာတ်ပုံရိုက်ရတာဝါသနာပါတယ် means you have a hobby ဝါသနာ means hobby သူကဓာတ်ပုံရိုက်ရတာဝါသနာပါတယ် he is interested in photography or he likes taking photos မနေ့ကတငယ်ချင်းတွေနဲ့ဓာတ်ပုံရိုက်ခဲ့တယ်မနေ့က yesterday တငယ်ချင်း friend တငယ်ချင်းတွေနဲ့ with friends ဓာတ်ပုံရိုက်ခဲ့တယ်Yesterday I took photos with my friends